အားလုံးမင်္ဂလာပါခင်ဗျာမြန်မာတီဗီရွှေကျွချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့လူပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်ဗိုင်းလေးကဘေဘီလေးဟာမိုးမိုးရင်ရင်လေးကမိဘတွေကိုအကျိုးပေးကြောင်းပြောလာတယ်တေယောဆောင်ပို့ကြပြုခင်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ ပရိသတ်ကြီးရဲ့တေယောဆောင်ပိုးကြပြုခင်ကတော့ဇလန်တဲ့တွေနဲ့နာမည်ကြီးတဲ့မင်းသမီးတက်လက်ပဲဖြစ်ပါတယ်လက်ရှိမှာတော့အိမ်အောင်ကြပြီးကိုဝင်လေဆောင်ထားရတာမျိုးပိုးကြပြုခင်ဟာသူမရဲ့လူပညာလှူရှာမှုတွေကိုရန်နာထားပြီးသူမရဲ့ရှင်သွေးလေးကိုဂရုတစိုက်စောက်ရှောက်နေတာပဲဖြစ်ပါတယ်မန္တလေးမြို့မှာခင်မိုးဖြစ်သူနဲ့အတူတူဆင်ရွှေသနာဆိုင်ကိုဖွင့်လှစ်ထားတဲ့ပိုးကြပြုခင်ဟာတရက်တ
ลูกๆเนี่ยนี่เลยมาสิ่งที่ที่ติ้งตะตอมูจองหยาละอย่างเปียวไผ่เด็กกับเบบี้เลเช่โจเบ้สุบีตุ้มมาเยเปโบซามินามาเปียวเปียลาลาเบ้ဖြစ်ပါတယ်ပိုးကြဘူးခင်ကတော့ไผ่เด็กกับเบบี้เลရဲ့အโจเบ้ကြောင့်စိတ်နဲ့ပစ္စည်းတွေကိုတရက်ထဲနဲ့တိန်ထောင်ကြီးရောင်းနိုင်ခဲ့ကြကြောင်းဝမ်းသာနေရပါပဲဖြစ်ပါတယ်ပိုးကြဘူးခင်ကကြော်တလို့ไผ่เด็กกับတသားလေးကဖေဖေနဲ့မေမေအတွက်အโจเบ้ကောင်းတဲ့ကလေ